မင်္ဂလာမနက်ခင်းပါရှင်။နေပြည်တော်မိုးလီဝတ်သားနဲ့ဆလာဘေဒါညွှန်ကြားမှုဇီဌာနမှ2024ခုနှစ်အောက်တိုဘာလ4ရက်နေ့မနက်9နာရီချိန်ထုတ်ပြန်တဲ့မိုးလီဝတ်သားသတင်းများကိုတင်ပြပါမယ်ရှင်။ဒီကနေ့မနက်6နာရီခွဲအချိန်တိုင်းထွာရရှိခဲ့တဲ့အနိုင်ဆုံးမှုချိန်တွေကတော့နေပြည်တော်နဲ့ရန်ကုန်မြို့တို့မှာ24ဒီဂရီဆယ်စီယပ်85ဒီဂရီဖာရန်ဟိုက်စီနဲ့မန္တလေးမြို့မှာ25ဒီဂရီဆယ်စီယပ်89ဒီဂရီဖာရန်ဟိုက်တို့ဖြစ်ကြပါတယ်။ဒီကနေ့မနက်6နာရီခွဲအချိန်မိုးလေဝသကြိုးတို့မှာဖမ်းရရှိတဲ့ပုံအရာဘင်္ဂလားပင်လယ်အော်ရှေ့မြောက်ပိုင်းမှာတင်းထုတ်ထနေပြီးကပ်ပလီပင်လယ်ပြင်နဲ့ကျန်ဘင်္ဂလားပင်လယ်အော်တို့မှာတင်းတင်းတမတင်းထုတ်ထနေပါတယ်မြန်မာနိုင်ငံဘက်မှာကတော့အင်အားရီတန်ဒေသကြီးနဲ့ရန်ကုန်ဒေသကြီးတို့မှာမိုးတိမ်တာများဖြစ်တွန်းလျက်ရှိပြီးအဆိုပါမိုးတိမ်တာများရေလျာနေရာတစ်လျှောက်မှာဘိုးရွာသွန်းခြင်းနဲ့အတူလေပြင်းတိုက်ခတ်ခြင်းမိုးထစ်ချုံခြင်းမိုးကြိုးပစ်ခြင်းလျက်စီလက်ချင်းနဲ့မိုးသီးကြဲခြင်းစားတဲ့မိုးလေဝသဖြစ်စဉ်များဖြစ်ပေါ်နိုင်မှသဖြင့်ကြိုတင်သတိပြုနိုင်မှရန်အကြံပြုအပ်ပါတယ်။ကျန်းတိုင်းဒေသကြီးနဲ့ပြည်နယ်များမှာတိမ်တင်တမတိမ်ထုတ်ထနေပါတယ်။အခုမြင်တွေ့နေရတဲ့တိမ်တိုက်ကတော့တောင်တရုတ်ပင်လယ်ပြင်မှာဖြစ်ပေါ်နေတဲ့အပူပိုင်းမုန်တိုင်းကရက်သွန်းကြောင့်ပဲဖြစ်ပါတယ်။အဆိုပါအပူပိုင်းမုန်တိုင်းကရက်သွန်းဟာတောင်နောက်တောင်ဘက်သို့ပြင်းပြင်းစွာရွေ့လျားနိုင်ပြီးအပူပိုင်းမုန်တိုင်းငယ်ဖြစ်သောအားရော့သွားနိုင်တယ်လို့ခန့်မှန်းရပါတယ်။ဘင်္ဂလားပင်လယ်အော်ခြေနေကတော့ဘင်္ဂလားပင်လယ်အော်ရှေ့မြောက်ပိုင်းမှာတိမ်ထုတ်ထနေပြီးကပ်ပလီပင်လယ်ပြင်နဲ့ကျန်ဘင်္ဂလားပင်လယ်အော်တို့မှာမုတ်တုံလင်းအားအသင်တင်ရှိနေပါတယ်မြန်မာပင်လယ်ပြင်မှာလိုင်းတင်တင်ရှိပါမယ်လိုင်းမြန်မာမြမကန်ယူနယ်တခြားနဲ့ကမ်းလွန်ပင်လယ်ပြင်တို့မှာ6ပေမှ10ပေကရှိနိုင်ပါတယ်ဒီကနေ့ညနေတိခံမှန်းချက်များအနေနဲ့ကတော့ရှမ်းပြည်နယ်မြောက်ပိုင်းအရှေ့ပိုင်းနေပြည်တော်ပဲခူးတိုင်းဒေသကြီးနဲ့ကယားပြည်နယ်တို့မှာနေရာအကျဉ်းချင်းမန္တလေးတိုင်းဒေသကြီးမကွေးတိုင်းဒေသကြီးရှမ်းပြည်နယ်တောင်ပိုင်းနဲ့ရန်ကုန်တိုင်းဒေသကြီးတို့မှာနေရာဆက်စိနေကချင်ပြည်နယ်စကိုင်းတိုင်းဒေသကြီးချင်းပြည်နယ်ရခိုင်ပြည်နယ်အေရဝတီတိုင်းဒေသကြီးကရင်ပြည်နယ်မွန်ပြည်နယ်နဲ့တနင်္သာရီတိုင်းဒေသကြီးတို့မှာနေရာနှံပြမှုတချုံရှာပြီးကချင်ပြည်နယ်စကိုင်းတိုင်းဒေသကြီးရဲ့ထပ်ပိုင်းရခိုင်ပြည်နယ်အေရဝတီတိုင်းဒေသကြီးကရင်ပြည်နယ်နဲ့တနင်္သာရီတိုင်းဒေသကြီးတို့မှာနေရာကွယ်၍မိုးကြီးနိုင်ပါတယ်နေပြည်တော်နဲ့ဤတော်ဝိုင်အတွက်ဒီကနေ့ညနေအထိမိုးလေဝသအခြေအနေခန့်မှန်းချက်မှာနေရာကွက်ကြားမှုထစ်ကြုံရပါမယ်။အမြင့်ဆုံးမှုချိန်မှာ32ဒီဂရီဆယ်စီယပ်60ဒီဂရီဖာရန်ဟိုက်ရှိနိုင်ပါတယ်။ရန်ကုန်မြို့နယ်ဤတော်ဝိုင်အတွက်ဒီကနေ့ညနေအထိမိုးလေဝသအခြေအနေခန့်မှန်းချက်မှာလည်းနေရာကွက်ကြားမှုထစ်ကြုံရပါမယ်။အမြင့်ဆုံးမှုချိန်မှာလည်း32ဒီဂရီဆယ်စီယပ်60ဒီဂရီဖာရန်ဟိုက်ရှိနိုင်ပါတယ်။မန္တလေးမြို့နယ်ဤတဝိုင်အတွက်ဒီကနေ့ညနေတိမိုးလေဝသအခြေအနေခန့်မှန်းချက်မှာလည်းနေရာကွက်ကြားမှုထစ်ကြုံရပါမယ်။အမြင့်ဆုံးမှုချိန်မှာ33ဒီဂရီဆယ်စီယပ်67ဒီဂရီဖာရန်ဟိုက်ရှိနိုင်ပါတယ်။နောက်နေ့ရက်အတွက်ခန့်မှန်းချက်များအနေနဲ့ကတော့ကချင်ပြည်နယ်၊စကိုင်းတိုင်းဒေသကြီးရဲ့ထပ်ပိုင်း၊ချင်းပြည်နယ်နဲ့ရခိုင်ပြည်နယ်တို့မှာမိုးပေါ်နေပါမယ်။အခုတင်ပြခဲ့တာကတော့ဒီကနေ့မနက်9နာရီချိန်ထုတ်ပြန်တဲ့မိုးလေဝသသတင်းများပဲဖြစ်ပါတယ်။ကိုယ်စိတ်နှစ်ဖြာစမ်းမချမ်းသာကြပါစေရှင်။